လာပါရှင် Edulistic English မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျမတို့အခုဒီ lesson မှာစကားပြောတဲ့အခါမှာမှားလေးရှိတယ်အမှားလေး10ခုကိုလေ့လာကြတာပေါ့နော်တခါတလေစကားပြောတဲ့အခါမှာကိုမှားမှမသိပဲနဲ့ဒါမှားနေတတ်တာပေါ့ okay အမှားကိုသိသွားတဲ့အခါကျမှဒါအမှန်ကိုပြင်နိုင်သွားတာပေါ့ right အဲ့တော့ကျမတို့အခုဒီ lesson မှာဒီ speaking မှာမှားတတ်တဲ့အမှားလေး10ခုကိုလေ့လာပါမယ် speaking မှာလည်းမဟုတ်ပါဘူးဒါ writing မှာလည်းမှားတတ်တာပေါ့နော် speaking မှာမှားတော့ writing မှာလည်းမှားတတ်တာပေါ့ okay အဲ့တော့ဒီအမှား10ခုကိုကျမတို့အခုဒီ lesson မှာလေ့လာကြတာပေါ့ okay I visited to London in 2018ဒီမှာမှားနေရလေးကဘာဖြစ်မလဲvisited to okay visit ဆိုလို့ရှိရင်ကျမတို့ to မလိုပါဘူး alright အဲ့တော့ I visited London in 2018 okay ဒီလိုမှမှန်ပါမယ် visit ရဲ့နောက်မှာဒါ to ထည့်စရာမလိုပါဘူး alright go ဆိုလို့ရှိရင်တော့ဒါ to ထည့်ရတာပေါ့နော်အဲ့တော့ go မှာ to ထည့်တဲ့အတွက် visit မှာလည်း to ထည့်ရတယ်လို့ဒါမှားတတ်ပါတယ် alright go ဆိုလို့ရှိရင်တော့ yes to ထည့်ရပါတယ် okay ဥပမာ I went to London in 2018 alright go ရဲ့ဒါ past tense ကတော့ဒါ went ပေါ့နော်ဆိုလို့ရှိရင်ဒီမှာ go went ဆိုလို့ရှိရင်တော့ to ထည့်ပေးရတာပေါ့ alright visit ဆိုလို့ရှိရင်တော့ to ထည့်စရာမလိုပါဘူး right အဲ့တော့အမှန်က I visited London in 2018 အဲ့တော့ဒီလို visit နဲ့ဆိုလို့ရှိရင် to မလိုတော့ပါဘူး okayနောက်တစ်ခုကျမရဲ့သင်တန်းသားတွေမှာလည်းတော်တော်များများမှားတတ်တာလေးပေါ့နော်ဒါတွေ့နေရတာကဒါလေးပါပဲ okay ဒီလိုမျိုးနောက်မှာ you ပါတယ်ဆိုလို့ရှိရင်ရှေ့မှာ s မလိုပါဘူး okay thanks you လို့ကျမတို့မပြောဘူးပေါ့နော် thank you okay s ထည့်စရာမလိုပါဘူး alright thank you thanks okay thanks တလုံးနဲ့ဆိုလို့ရှိရင်เนาะနောက်မှာ you မပါဘူးဆိုလို့ရှိရင် s ထည့်ပေးရပါမယ် right thanks thanks ကတော့ဒါ informal ပေါ့เนาะ informal way of saying thank you ပေါ့ right thank you for your help thanks for your help okay oh thank you thanks for the cake Jasmine has been working here for 3 years and a half. Jasmine ဒီမှာအလုပ်လုပ်နေတာ3နှစ်ခွဲရှိပြီ Okay 3နှစ်ခွဲဆိုတော့3 years and a half ဒီလိုပြောတာမှန်တယ်ထင်ပါသလား3 years and a half လို့မပြောပါဘူး Okay 3 and a half years လို့ပြောပါတယ်Right, Jasmine has been working here for 3 and a half years. ဒါလေးကတော်တော်များမှားတတ်ပါတယ် Okay မြန်မာလိုဆိုလို့ရှိရင်3နှစ်ခွဲဆိုတော့3 years and a half လို့ပြောတတ်တာပေါ့နော် English မှာ3 and a half years. Alright ဒီလိုမျိုးပြောပါတယ် I've been waiting here for 1 and a half hour. 1 and a half hour. Okay, not 1 hour and a half, right? To do it, 4 and a half gallons, 17 and a half miles. Alright,ဒီလိုမျိုးပြောပြရပါမယ် I want a 60 inches TV. ဒီမှာအမှားကဘာဖြစ်နိုင်မလဲ60 inches. Okay. တကယ်တော့အမှန်က60 inch TV ဖြစ်ရပါမယ် alright ဒီမှာ60ဆိုတော့ဒါအများ right အဲ့တော့အနောက်မှာ inches ဒီအများနဲ့ရေးတတ်ပါတယ်တကယ်တော့ဒီ60 inch က adjective ဖြစ်ပါတယ် okay လက်မ60ရှိတဲ့ TV okay လက်မ60 TV ပေါ့ alright ဒီ TV ကို describe လုပ်နေတယ်ဒါ adjective ပေါ့60 inch ဆိုတာက alrightအဲ့တော့ဒီလို adjective ဆိုလို့ရှိရင် singular နဲ့ရေးပေးရပါတယ် right 60 inch right ပြီးတော့အလယ်မှာ hyphen လေးခံပေးရပါမယ်စာရေးမယ်ဆိုလို့ရှိရင်အဲ့တော့အမှန်က I want a 60 inch TV
နောက်ကျမတော်တော်များများတွေ့နေရတာက4 skills English course okay ဒီမှာလည်း s မလို့ပါဘူး skills မှာ alright 4 skill English course ဖြစ်ပါမယ် alright 4 skill ကဒီမှာက adjective ဖြစ်ပါတယ်အဲ့ဒီတော့4 skill English course လို့ပြောပါတယ် okay 4 skills English course လို့မပြောပါဘူး alright I teach 4 skill online English courses ကျမရဲ့ online English course တွေနဲ့ပတ်သက်ပြီးတော့သိချင်တယ်ဆိုလို့ရှိရင်ကျမရဲ့ဒီ Facebook page မှာစုံစမ်းမေးမြန်းနိုင်ပါတယ်ရှင်ကြော်ညာဝင်တာပါနော်အလားတူပဲ 20-year-old man 3-story house 4-wheel car okay ဒီလိုမျိုး singular နဲ့ပဲပြောပြရပါမယ် adjective ဆိုလို့ရှိရင်ပြီးတော့ကြားမှာ hyphen လေးခံပေးရမှာပေါ့နော် One of my friend is an influencer influencer ဆိုတာကတော့ဒါ product တွေ service တွေကိုကြော်ညာပေးတာ promote လုပ်ပေးတာပေါ့နော်ဥမာဘယ်စားတောက်ဆိုင်အဖြစ်ကောင်းတယ်ဘယ်ပစ္စည်းလေးအဖြစ်ကောင်းတယ် okay အစားအသောက်တွေစားပြတာ okay ပြီးရင်ဒီအစားအသောက်ကိုညွှန်းပေးတာစသဖြင့်ပေါ့နော်ဒီလိုမျိုး influence ပေါ့ဒီလို promote လုပ်ပေးတာပေါ့ခု online မှာဒီလို influencer တွေတော်တော်ခေတ်စားပါတယ် right အဲ့တော့ဒီမှာ one of my friend is an influencer ဒီမှာဘာကမှားနေတယ်ထင်ပါတယ်လေone of my friend right ဒါတငယ်ချင်းတွေအများကြီးတည်းမှာတစ်ယောက်ဒီလိုဖြစ်တဲ့အတွက် one of my friends လို့ပြောပြရပါမယ် one of my friends is an influencer တငယ်ချင်းတွေကမှတစ်ယောက်က influencer ဒီမှာ one ဆိုတော့များသောအားဖြင့်နောက်မှာ noun ကို singular နဲ့ပြောတတ်ပါတယ်ဒါအများကြီးတည်းမှာတစ်ယောက်ဖြစ်တဲ့အတွက် plural noun နဲ့ပြောရပါမယ် okay one of my ပြီးရင် plural noun ပေါ့နော် my နေရာမှာတခြား determiner တွေလည်းသုံးလို့ရတာပေါ့နော် I mean your our their စသဖြင့်ပေါ့အဲ့တော့အများကြီးတည်းမှာတစ်ယောက်ပေါ့နော်တစ်ယောက်ပဲဖြစ်ဖြစ်နှစ်ယောက်ပဲဖြစ်ဖြစ်သုံးယောက်ပဲဖြစ်ဖြစ်ပေါ့ okay ဆိုလို့ရှိရင်နောက်မှာ plural noun နဲ့ပြောပါတယ် okay အဲ့တော့ဒီမှာဆိုလို့ရှိရင် one of my friends is an influencer one of the books is missing ဒါစောင်းတွေအများကြီးတည်းမှာတအုပ်ပြောက်နေတာ okay အဲ့တော့ one of the books is missing ဒီမှာနောက်တစ်ခုမှားတတ်တာလေးကဒီမှာ s ထည့်ပြီးသွားလို့ရှိရင်လေ right friends books right ဒီလိုမျိုး s ထည့်ပြီးတော့နောက်မှာ verb to be ကို are နဲ့ပြောတတ်ပါတယ် okay one ဆိုလို့ရှိရင်ဒါ is နဲ့ပြောရပါမယ် okay one of my friends right ဒါတကယ်ချင်းတွေအများကြီးထဲမှာတစ်ယောက်ဆိုတော့ဒါ are နဲ့ပြောလို့မရပါဘူး is နဲ့ပြောရပါမယ် okay one of the books is missing okay စောင်းတွေအများကြီးထဲမှာတအုပ်ဆိုတော့ is ပေါ့နော် one of the books is missing မှာ1နေရာမှာ2 3 4 5ပေါ့နော်စသဖြင့်ပေါ့ဒီလိုမျိုး1ထက်ပိုသွားပြီဆိုလို့ရှိရင်တော့ are ထည့်လို့ရပါတယ် Two of my friends are influencers 5 of my books are missing It's a quite beautiful dress quite ဆိုတာကတော့ဒါအလွန်ပေါ့နော် very လိုမျိုးသုံးလို့ရတယ် okay ဒီမှာရောဒါဘာမှားနေတယ်ထင်ပါတယ်လေThis dress is very beautiful. Okay, ဒါကို this dress is quite beautiful. ဒီလိုပြောရင်တော့မှန်ပါတယ် Alright? This is a very beautiful dress. ဒီလိုပြောလဲမှန်တာပေါ့နော်ဒါပေမဲ့ very လိုမျိုး This is a quite beautiful dress လို့ပြောလို့မရပါဘူးဒီလိုမျိုး noun ကိုနောက်မှာထားရတယ်ဆိုလို့ရှိရင် It's a quite beautiful dress လို့ပြောလို့မရပါဘူးIt's quite a beautiful dress လို့ပြောပြရပါမယ်အဲ့တော့ something is quite a သို့မဟုတ် an ပေါ့နော် adjective noun okay ဒီလို noun နဲ့ဆိုလို့ရှိရင်ဒီပုံစံလေးနဲ့သုံးပါတယ်အဲ့တော့အမှန်က is quite a beautiful dress That's quite an interesting book
You should read it. Could you tell me where is J Street? ဒီမှာကောဘယ်နေရာမှားနေတယ်ထင်ပါသလဲ Where is J Street? Okay, J Street ဘယ်မှာလဲဒီလိုမေးတယ်ဆိုလို့ရှိရင်တော့မှန်ပါတယ်မေးခွန်းမေးတယ်ဆိုလို့ရှိရင်ဒါ verb to be ကိုdeterminer ရဲ့အရှေ့မှာထားပေးရတယ် right where verb to be ပြီးတော့နောက်က determiner ပေါ့နော်ဒါပေမဲ့ဒီမှာမေးခွန်းက where is J Street မဟုတ်ပါဘူး okay မေးခွန်းကပြောလို့ရနိုင်မလား okay could you tell me alright ဒါ request လေးပေါ့နော်တကယ်တမ်းဆိုလို့ရှိရင်တော့ could you tell me ပြောပြနိုင်မလား where J Street is right J Street ဘယ်မှာလဲဆိုတာပြောပြနိုင်မလားဒီလိုပြောရပါမယ် okay could you tell me where J Street is okay ဒီလို sentence မျိုးဆိုလို့ရှိရင် verb to be ကိုနောက်မှာထားရပါမယ် alright ဒါလေးကလည်းတော်တော်များများမှားတတ်ပါတယ် right မေးခွန်းဆိုတော့where is J Street okay verb to be ကိုရှေ့မှာထားတတ်ပါတယ်တကယ်တော့ဒါက request လေးဖြစ်ပါတယ် alright do you know whose are these okay ဒီလိုမျိုးလေးလည်းမှားတတ်ပါတယ် okay whose are these ဒါဘယ်သူဟာတွေလဲဒီလိုမျိုးမေးခွန်းဆိုရင်တော့မှန်တာပေါ့နော်ဒါပေမဲ့ရှေ့မှာဆော့ဆော့ပြောတဲ့အတိုင်း could you tell me do you know okay ဒီလိုမျိုးထည့်လိုက်ပြီးဆိုလို့ရှိရင်တော့ who are these လို့ပြောလို့မရပါဘူး verb to be ကိုနောက်မှာထားပေးရပါမယ် do you know whose these are အဲ့တော့ဒီစာကြောင်းလေးဆိုလို့ရှိရင်ဘယ်လိုမှန်အောင်ပြောမလဲ could you tell me when the meeting is ဒါဆိုရင်ရောDo you know who they are? Right? I feel bad. I need to see a doctor. Okay? ကျမနေလို့သိမကောင်းဘူးဆရာဝန်သွားတွေ့ဖို့လိုနေပြီ Right? ဒါကို I feel bad. I need to see a doctor. Right? ဒီလိုပြောတာမှန်ပါသလားI feel bad ဆိုတာကဒါစိတ်မကောင်းဖြစ်တာဖြစ်သွားပြီဥပမာ I feel bad that I couldn't help you မင်းကိုမကူညီလိုက်နိုင်တာငါစိတ်မကောင်းဘူး okay ဒီလိုစိတ်မကောင်းဖြစ်တယ်ဆိုတာကိုဆိုရင်တော့ I feel bad နဲ့ပြောပါတယ်တော့တချို့ကနေလို့မကောင်းဆိုတော့ I feel bad နဲ့ဒါသုံးလေးရှိကြပါတယ် okay နေလို့မကောင်းဆိုတာတော့ I feel bad နဲ့မပြောပါဘူးနေလို့မကောင်းဆိုရင် I don't feel well right ဒီလိုပြောရင်တော့ဒါနေမကောင်းဘူးဆိုတဲ့အဓိပ္ပာယ်ဒါအမှန်ကန်ဖြစ်ပါတယ် all right I don't feel well I need to see a doctor တချို့ကလည်း I don't feel so good okay ဒီလိုမျိုးလည်းပြောကြပါတယ် okay ဒီလိုပြောလည်းရပါတယ် I don't feel so good I don't feel well all right Danny recommended me a grammar book Can you recommend me a good cafe in town? ဒီမှာဘာကမှားနေတယ်ထင်ပါသလဲ recommend ဆိုတာကဒါညွှန်းတာပေါ့နော်တစ်ခုခုကိုညွှန်းတယ်ဆိုလို့ရှိရင် recommend something something ပေါ့ alright အဲ့တော့ Danny recommended a grammar book Okay ကျမကိုညွှန်းတာလို့ဒါထည့်ပြောခြင်းလဲဆိုလို့ရှိရင် Danny recommended a grammar book to me alright Can you recommend a good cafe in town ဒီမြို့မှာဒီ cafe ကောင်းကောင်းတစ်ခုကိုကျမကိုညွှန်ပေးလို့ရမလား Okay ညွှန်ပေးလို့ရမလားပေါ့နော်ဒါကိုကမေးတဲ့အတွက်ဒါကိုညွှန်းနေဆိုတာညွှန်းခိုင်းနေဆိုတာတေချာနေတဲ့အတွက်ဒါ to me တွေပါတယ်မထည့်လေရပါတယ်Alright, can you recommend a good cafe in town? Recommend ပြီးတော့ဘာကိုညွှန်းတာလဲ something. Alright, ဒီလိုမျိုးပြောပြရပါမယ်။အညွှန်းခံရတာကကိုဆိုလို့ရှိရင်တော့ recommend me နဲ့ပြောလို့ရတာပေါ့နော်။ဥပမာ Joshua recommended me for the job. Okay, Joshua ကဒီအလုပ်အတွက်ကျမကိုညွှန်းတယ်။ Okay, Joshua recommended me for the job.Alright ဒီလိုဆိုလို့ရှိရင်တော့ recommended me နဲ့ပြောလို့ရတာပေါ့ Okay
ညွှန်းခံရတာကကို right ကဲအဲ့ဒီတော့အမားတွေကိုသိသွားပြီဆိုတော့အမှန်ကိုပြင်နိုင်နိုင်မယ်လို့မျှော်လင့်ပါတယ်အားလုံးကိုစိတ်နှပြရွှင်လန်းချမ်းမြေ့ကြပါစေရှင်